Today we are going to be reading from Ephesians chapter 1. ဒီနေ့ကျွန်တော်အဖက်ခန်းကြီး1ကနေပြီးတော့ကျွန်တော်တို့ဒေသနာဝင်ငါမှာဖြစ်ပါတယ် And the title of what we're going to be talking about today is called Who is God and Who am I? ဒီနေ့ကျွန်တော်ပြောရမယ့်ခေါင်းစဉ်ကပါလဲဆိုရင်ဖျားသခင်ကဘသူဖြစ်ပြီးတော့ငါကကောဘသူလဲဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ဝင်ငါသွားမှာဖြစ်ပါတယ် So to start out, let's just read Ephesians chapter 1 verses 1 through 7. ကျွန်တော်ဒီအဖက်ခန်းကြီး1အငယ်1ကနေခွန်ကိုကျွန်တော်အရင်ဆုံးဖတ်ကြရအောင် First we'll read in English and then we can read in Burmese. ပထမအင်္ဂလိပ်လိုဖတ်မယ်ပြီးရင်ကျွန်တော်ဗမာလိုဖတ်ပါမယ် Paul, an apostle of Christ Jesus by the will of God, to God's holy people in Ephesus, the faithful in Christ Jesus. Grace and peace to you from God our Father and the Lord Jesus Christ. Praise be to the God and Father of our Lord Jesus Christ, who has blessed us in the heavenly realms with every spiritual blessing in Christ. For he chose us in him before the creation of the world to be holy and blameless in his sight. In love, he predestined us for adoption to sonship through Jesus Christ, in accordance with his pleasure and will, to the praise of his glorious grace, which he has freely given us in the one he loves. In him we have redemption through his blood, the forgiveness of sins in accordance with the riches of God's grace. ကျွန်တော်တို့ဗမာလိုဖတ်ရအောင်ဘုရားသခင်၏အလူတော်အားဖြင့်ယေရှုခရစ်တမန်တော်ဖြစ်တော်ငါပေါလုသည်အေဖက်မောက်နှင့်တော်တန်ရှင်းသူတည်ဟုသောယေရှုခရစ်ကိုယုံကြည်သောသူတို့ကိုကြားလိုက်ပါ၏သခင်ယေရှုခရစ်နှင့်ငါတို့အဖတည်ဟုသောဘုရားသခင်ထံတော်ကဂျေဇုတော်နှင့်ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေသောငါတို့သည်ဘုရားသခင်ရှိတော်၌မေတ္တာအားဖြင့်တန်ရှင်းလျက်အပြစ်ကင်းလွတ်လျက်ဖြစ်မိအကြောင်းဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဖျားသခင်သည်မင်္ဂလာရှိစေတော်မူစေတည်းထိုဖျားသခင်သည်ချစ်တော်မူသောသားတော်ကြောင့်ငါတို့အားပေးတော်မူသောဂျေဇုတော်၏ဘုန်းအသရေကိုချီးမွမ်းစေခြင်းကငါတို့သည်ယေရှုခရစ်အားဖြင့်အသားအရာကိုရမည်အကြောင်းအလိုတော်ရှိသောစေတနာအတိုင်းရှေးမစွာကခွဲခံမှတ်သားတော်မူ၏ So there's a lot included in these verses. ဒီကျမ်းစာထဲမှာကျွန်တော်ပြောရမယ့်အရာအများကြီးရှိပါတယ် So we could really talk about this for a long time. We could take a whole year to preach on just these verses. ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီကျမ်းချက်အပြင်တစ်နှစ်ပတ်လုံးတော့မှကျွန်တော်ဒေသနာဝင်ငါလို့ရပါတယ် It's really deep. တကယ်တမ်းဆိုနည်းနည်းတဲ့ကျမ်းချက်ဖြစ်ပါတယ် I was talking with one of my friends last week, and he told me that this is his favorite part of the Bible. အရင်တစ်ပတ်တုန်းကတငယ်ချင်းတစ်ယောက်နဲ့စကားပြောတဲ့အခါမှာသူ့ရဲ့အကြိုက်ဆုံးကျမ်းချက်ကဘာလဲလို့မေးလိုက်တဲ့အခါမှာဒီကျမ်းချက်ကငါအကြိုက်ဆုံးကျမ်းချက်ဖြစ်တယ်လို့သူပြောတယ် And he said that he knows that all of the Bible has value, but when he reads this part, he feels like it touches his heart the most. သူဘာပြောလဲဆိုတော့ကျမ်းစာထဲမှာရှိတဲ့အရာအားလုံးတော့သူကြိုက်ပါတယ်ဒါပေမဲ့ဒီကျမ်းချက်ကိုဖတ်တဲ့အချိန်မှာအထူးသဖြင့်သူ့ရဲ့အသက်တာကိုတူထိတယ်လို့သူပြောပါတယ် And he knows that even Jesus and the early church, they were reading from the Old Testament. ကျွန်တော်ယေရှုခရစ်တော်ရဲ့ခက်ခါတုန်းကသူဒုက္ခဓမ္မဟောင်းကျမ်းစာကိုဖတ်ခဲ့တာဖြစ်တယ် But for him, sometimes he said when he reads the Old Testament, he doesn't really understand. သူတောင်ဘာပြောလဲဆိုလို့ရှိရင်ဒီဓမ္မဟောင်းကိုဖတ်တဲ့အခါမှာသူနားမလည်တဲ့အရာတွေအပိုင်းလေးတွေရှိတယ်လို့တောင်သူပြောပါတယ် Can any of us relate to that? အဲ့ဒီအချက်ကိုကျွန်တော်သတိထားမိတဲ့သူရှိသလားမသိဘူးပေါ့နော် Sometimes we talk about the Old Testament and the New Testament, and in our minds, it feels like two different gods to us. ကျွန်တော်တို့အနေနဲ့ဓမ္မဟောင်းဖတ်လိုက်ပြီးတော့ဓမ္မသစ်ကျမ်းဖတ်လိုက်ဖြစ်တဲ့အခါမှာတခါတလေအဲ့ဓမ္မဟောင်းကျမ်းမှာတော့ဖျားနဲ့ဓမ္မသစ်ကျမ်းမှာတော့ဖျားနဲ့မတူတလူကျွန်တော်ခံစားတဲ့အချိန်တွေရှိတတ်ပါတယ် But today, I believe God is going to give us a key for understanding the whole Bible as one story. အဲ့တော့ဒီနေ့မှာကျွန်တော်ဗာပြောချင်လဲဆိုလို့ရှိရင်ဓမ္မဟောင်းရောဓမ္မသစ်ကောနှစ်ခုပေါင်းပြီးတော့အဲ့ဒီအားလုံးရဲ့ဖျားသခင်ဖြစ်တဲ့အကြောင်းကိုကျွန်တော်အနေနဲ့ဝင်ငါကျင်တာဖြစ်ပါတယ် So right now, I can look at all of you guys, and I can see you clearly. I actually don't need contacts or glasses. အဲ့တော့ကျွန်တော်ဒီကနေပြီးတော့အားလုံးကိုကြည့်တဲ့အခါမှာကျွန်တော်မှမျက်မှန်တွေမျက်ကပ်မှန်တွေမလိုပါအားလုံးမျက်နှာကိုကောင်းကောင်းကျွန်တော်မြင်ရပါတယ် But like a few years ago, my vision was actually really bad, and I probably would not be able to see you guys in the back clearly. ဒါပေမဲ့လွန်ခဲ့တဲ့အချိန်တုန်းကကျွန်တော်အနေနဲ့အခုလိုမမြင်နိုင်ခဲ့ပါဘူးမျက်မှန်မပါဘဲနဲ့ကျွန်တော်ခင်ဗျားတို့မျက်နှာကိုအရင်တုန်းကဆိုရင်ကျွန်တော်အနေနဲ့မြင်နိုင်မှာမဟုတ်ပါဘူး
So I would buy glasses and I would use them for a while, but then they would break or I would lose them. အဲ့တော့ကျွန်တော်အနေနဲ့မျက်မှန်တွေဝယ်တယ်ပြီးတော့မကြောက်ကျိုးသွားတယ်အဲ့မှာဒါမှမဟုတ်တစ်ခါတလေအဲ့မျက်မှန်ကပျောက်သွားတယ် Or even when I would keep one pair for a long time, if I wore it for a long time, I would get headaches and I just took it off. I didn't want to wear it anymore. တချို့မျက်မှန်တွေဆိုလို့ရှိရင်တက်တာကြာလာပြီဆိုလို့ရှိရင်ခေါင်းကိုက်တဲ့ခါမှာမတက်ချင်တော့ပြစ်ထားလိုက်တယ် So before I came to Asia, I was thinking, okay, what can I do about this problem? အဲ့တော့ကျွန်တော်ဒီအာရှတိုက်ဘက်မလာခင်မှာ okay ဒီပြဿနာငါဘယ်လိုဖြေရှင်းမလဲဆိုတာစဉ်းစားတယ် And my aunt told me about laser eye surgery. အဲ့ဒါနဲ့ကျွန်တော်ရဲ့အတော်ကနေပြောတယ်လိစာနဲ့ကုသတဲ့ဟာစမ်းကြည့်ပါလားလို့ပြောတယ် So actually, I saved up money for a long time, and then I went and I got this surgery on my eyes. အဲ့ဒါနဲ့အကြာကြီးပိုက်ဆံစုပြီးတော့အဲ့ကျွန်တော်ရဲ့မျက်လုံးပေါ့နော်ကုသဖို့အတွက်ကျွန်တော်လှုပ်ဆောင်ခဲ့တာဖြစ်တယ် And what they do, they take a laser and they actually change the shape of your eye. ဘယ်လိုလုပ်လဲဆိုတော့သူတို့ကဒီလိစာကိုသုံးပြီးတော့ကျွန်တော်ရဲ့မျက်လုံးထဲမှာရှိတဲ့ပုံမှန်ဘာခေါ်မလဲအခြေအနေပြောင်းလိုက်တာဖြစ်တယ် So I came out of that surgery and I looked around, and nothing else in the world had changed. Only my eye had changed, right? I look at you, and you are the same person. But when I looked at you, the way that I could see you was totally different. ပြောင်းလဲသွားတဲ့အရာတစ်ခုကဘာလဲဆိုရင်တော့ပတ်ဝန်းကျင်ကဒီတိုင်းပါပဲတစ်ခုမှမပြောင်းလဲပါဘူး။ဒါပေမဲ့ကျွန်တော်ရဲ့မျက်လုံးရဲ့အမြင်ပြောင်းလဲသွားတဲ့အရာအားဖြင့်ကျွန်တော်ကခင်များတို့ကိုကြည့်တဲ့မြင်နဲ့နားလဲတဲ့မြင်တဲ့ပုံစံကပြောင်းလဲသွားတာဖြစ်တယ်။ So when I would drive, it's not like the trees or the road or the signs were any different, but I could see them differently in a different way. အဲ့ဒီကြောင့်ကျွန်တော်အနေနဲ့ကားမောင်းတဲ့အခါမှာကျွန်တော်မြင်ရတဲ့ကြောက်တုံးတွေတစ်ပင်တွေလမ်းတွေအကုန်လုံးကကျွန်တော်အရင်တော့ကမြင်တဲ့ပုံစံမျိုးနဲ့မတူဘဲနဲ့ပြောင်းလဲသွားတာဖြစ်တယ် So in the same way, for us, when we read the Bible, we have a certain lens that we're looking through when we look at the အဲ့ဒီ Bible. လိုပဲကျွန်တော်ကျမ်းစာကိုဖတ်တဲ့အခါမှာလည်းပဲကျွန်တော်ဒီကျမ်းစာကိုဘယ်လိုဖတ်တယ်လဲဘယ်လိုနားလဲတယ်လဲဆိုတဲ့ကျွန်တော်ရဲ့အမြင်တွေကကွဲပြားတာရှိပါတယ် So if when you read the Old Testament you get headaches, maybe that means that you have the wrong lens. ဥပမာကျွန်တော်ဓမ္မဟောင်းကျမ်းကိုဖတ်တဲ့အခါမှာကျွန်တော်နားမလဲခေါင်းကိုက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဖတ်တဲ့မန်ဘလူးခေါ်မလားမျက်မှန်ခေါ်မလားပေါ့နော်မားနေလို့ဖြစ်နိုင်တယ် So I'm really thankful that actually Jesus doesn't want us to live that way, but he gives us a lens to look at the scriptures through. ကျွန်တော်ဝမ်းသာတဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်ယေရှုခရစ်တော်ဖခင်ကတင့်ကိုအဲ့ဒီလိုအသက်မရှင်စေခြင်းတဲ့အတွက်ကြောင့်ဘယ်လိုကြည့်ရမလဲဆိုတဲ့အကောင်းဆုံးတော့ကျွန်တော်ကြည့်ရမယ့်အရာကိုဖခင်ယေရှုခရစ်တော်ကပြင်ဆင်ပေးထားတာဖြစ်တယ် So I want to look at this verse in Luke 24, ကျွန်တော်လုကာခန်းကျမ်း24ကိုကြည့်တဲ့အခါမှာ verse 27. အငယ်29 And this is when, after Jesus rose from the dead, there were two of his disciples walking on the road, and they were really discouraged. ကျွန်တော်ဒီဖြစ်စဉ်ကဘယ်ချိန်မှာဖြစ်သွားတာလဲဆိုလို့ရှိရင်ယေရှုခရစ်တော်ထမြောက်ပြီးလို့မကြာသေးခင်မှာပဲဖြစ်သွားတဲ့အရာဖြစ်တယ် And Jesus came and he talked with those two disciples who were on the road. အဲ့ဒီလမ်းမပေါ်မှာသွားနေတဲ့လူနှစ်ယောက်ကိုယေရှုခရစ်တော်ကစကားပြောတယ် And this is what happened. It says, and beginning with Moses and all the prophets, he explained to them what was said in all the scriptures about himself. verse 27 ထိုအခါမောရှိ၏ကျမ်းစာမှာဆိုပရောဖက်တို့၏ကျမ်းစာများ၌ကိုရောကိုရင်မှတ်၍ရေးထားသမျှသောကျမ်းစာအနက်ကိုရှင်းလင်းစွာဖော်ပြတော်မူ၏ So here it says Moses, right? What exactly does that mean? ဒီနေရာမှာမောရှိလို့ပြောတယ်အဲ့ဒီမောရှိလို့သူပြောတာဘာကူဆိုလိုတာလဲ We know that Moses is a person, right? ကျွန်တော်အားလုံးသိတာကမောရှိကပုဂ္ဂိုလ်တစ်ယောက်ဖြစ်တယ် But here it's talking about the books that Moses wrote, and that is the first 5 books of the Bible. အဲ့မှာဒီမှာသူပြောတာကတော့ကျွန်တော်မောရှိရေးထားတဲ့ကျမ်းချက်9အုပ်ကိုပြောတာဖြစ်တယ်ကျမ်းစာရဲ့ပထမဆုံးကျမ်းအုပ်9အုပ်ကိုဆိုလိုတာဖြစ်တယ် And then the prophets, these are all of the rest of the scriptures in the Old Testament leading up to Jesus. နောက်တစ်ခုက prophet လို့ပြောထားပါတယ်အဲ့ဒီယေရှုခရစ်တော်ကြွလာမယ့်အရာကိုကြိုတင်ပြီးတော့ဟောထားတဲ့ prophet ဒီအကြောင်းကိုရေးထားတာကျမ်းစာထဲမှာရေးထားတဲ့အရာတွေကိုဆိုလိုတာဖြစ်တယ် So what's crazy is that it says in all of these scriptures, throughout all of the Old Testament, Moses and the prophets, he explained that it's all about himself.
ဒီနေရာမှာရေးထားသမျှအရာတွေအားလုံးကငါ့ကိုရည်ညွှန်းထားတာဖြစ်တယ်လို့ယေရှုကပြောတယ် It's all one story. It's all about him. ဒီအရာတွေအားလုံးကငါအကြောင်းပဲလို့သူပြောထားတာဖြစ်တယ် And then if we look again in John chapter 5, verses 39 through 40. ကျွန်တော်ရှင်ယောဟန်အခန်းကြီး John 5, အခန်းကြီး9အငယ်39နဲ့40ကိုကျွန်တော်ကြည့်တဲ့အခါမှာ Jesus was talking to the religious leaders and he said something similar. ယေရှုဖေယားကကျမ်းတပုဂ္ဂိုလ်တွေနဲ့စကားပြောတဲ့အခါမှာနည်းနည်းခက်ဆင်ဆင်သူပြောသွားတာကိုကျွန်တော်တွေ့ရတယ် He said, "You study the scriptures diligently because you think that in them you have eternal life. These are the very scriptures that testify about me, yet you refuse to come to me and to have life." ကျမ်းစာအပြင်ထာဝရအသက်ကိုရမည်ဟုစိတ်ထင်နဲ့သင်တို့ဒီကျမ်းစာကိုစိတ်စိတ်ကြည့်ရှုကြ၏ထိုကျမ်းစာပင်ငါ၏သက်တည်ဖြစ်၏သင်တို့ဒီအသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြ So they knew the scriptures. They probably read them more than we do. They probably knew them better than we do. သူတို့ကကျမ်းစာကိုကောင်းကောင်းနားလည်တဲ့သူတွေဖြစ်တယ်ကျွန်တော်ထက်တော့မပူပြီးတော့တက်ကြွတဲ့သူတွေဖြစ်တယ် But they didn't see the main point. They missed the entire main point. ဒါပေမဲ့အဲ့ဒီကျမ်းစာရဲ့စူလူရင်းကိုသူတို့ကနားမလည်ဘူးဖြစ်တယ်တကယ်စူလူရင်းကိုသူတို့လက်လွတ်သွားတာဖြစ်တယ် So we see that the whole Bible is all one story and it's all about Jesus, right? ကျွန်တော်အားလုံးသိတယ်ကျမ်းစာတစ်ခုလုံးကယေရှုခရစ်တော်အကြောင်းကိုပြောထားတဲ့ကျမ်းစာဖြစ်တယ်ဆိုတော့ကျွန်တော်သိတယ် So today we're going to try to read the Bible the way Jesus did. ကျွန်တော်ယေရှုခရစ်တော်ဖတ်တယ်လို့ကျွန်တော်ကျမ်းစာဖတ်ခြင်းတယ် So we're going to focus on this Ephesians verse, but we're also going to be looking back at the books Moses wrote, at Genesis. အရင်ဆုံးယေရှုခရစ်တော်ပြောတဲ့အရာကိုယင်ကြည့်ပြီးတော့အတ္တာကိုကျွန်တော်ကူးကားပြီးတော့မောရှိကဘယ်လိုကြီးလဲဆိုတဲ့ကျမ်းစာနဲ့ကျွန်တော်နိုင်ရှင်ကြည့်မှာဖြစ်တယ် But before we do that, there's a quote that I want to read. အဲ့ဒီမတိုင်ခင်မှာကျွန်တော်အဆူစကားအဆူမိန်တစ်ခုကိုဖတ်ခြင်းတယ် This was said by A.W. Tozer. A.W. Tozer ကဘာပြောလဲဆိုတော့ He said, "What comes into our minds when we think about God is the most important thing about us." I'll read it one more time. What comes into our mind when we think about God is the most important thing about us. ဖယားကဘယ်သူလဲဆိုတာကိုစဉ်းစားလိုက်တဲ့အချိန်မှာကျွန်တော်ရဲ့စိတ်ထဲမှာပေါ်လာတဲ့အရာကငါဒုက္ခဘယ်သူလဲဆိုတာရဲ့အရေးကြီးဆုံးအပိုင်းဖြစ်တယ်လို့သူပြောတယ် So he's saying that the way that we see God is actually the most important thing about myself. ဘယ်လိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်ဖယားကိုဘယ်လိုပုံဖော်တယ်လဲဆိုတဲ့အရာကငါဒုက္ခဘယ်သူလဲဆိုတဲ့ဟာကိုပုံဖော်ပေးတဲ့အရာဖြစ်တယ် So for us, what comes into your mind when you think about God? အဲ့တော့ဖယားလို့ကျွန်တော်ပြောလိုက်တာ ਨੇ တင်းရဲ့စိတ်ထဲမှာဘာပေါ်လာပါသလဲ Who is he? What is he like? तू ကဘယ်သူလဲ तू ကဘယ်လိုပုံစံရှိတယ်လဲ If we think that he's distant and far away from us, we're always going to live like we're alone in the world. तू ဟာအဝေးမှာရှိနေတဲ့ဖယားလို့သင်ဟာသိထားတယ်ဆိုလို့ရှိရင်အမြဲတမ်းသင်ဟာအထီးကျန်တဲ့ဘဝနဲ့ပဲအသက်ရှင်နေမှာဖြစ်တယ် Or if we think that he's disappointed in us or judging us, we're always going to be trying to win his approval. တကယ်လို့အတိဖယားကကိုအသက်တာကိုကြည့်ပြီးတော့တအားစိတ်ပြက်နေတဲ့ကိုပြစ်ထားတဲ့ဖယားတရားစီရင်နေတဲ့ဖယားလို့တတ်မှတ်ထားတယ်ဆိုလို့ရှိရင်တော့သင်ဟာအတိဖယားရဲ့မျက်နှာရဖို့အမြဲတမ်းစူးစမ်းနေမှာဖြစ်တယ် So do you remember the title of our message today? It was, "Who is God and who am I?" ဒီနေ့ကျွန်တော်ပြောချင်တဲ့တရားဟောချက်ခေါင်းစဉ်ကပါလေဖယားကဘယ်သူဖြစ်ပြီးတော့ငါကဘယ်သူလဲဆိုတဲ့ခေါင်းစဉ်အပြင်ပြောချင်တာဖြစ်တယ် So to answer the second question, all we have to do is really understand the first question. အဲ့တော့ဒီမှာမိကိုနှစ်ခုတည်းကငါဘယ်သူလဲဆိုတဲ့ရောက်ဖြေနိုင်မှုအတွက်ကတကယ်တမ်းဆိုရင်တော့ဖယားကဘယ်သူလဲဆိုတာနားလည်လိုက်လို့ရှိရင်ငါဘယ်သူလဲဆိုတော့ကျွန်တော်သိရှိလာမှာဖြစ်ပါတယ် Okay, and before I go on, I just want to take a little bit of time to pray. အရင်ဆုံးဆုတောင်းခြင်းအပြင်စက္ကန့်ချင်ပါတယ် Yes, Lord, we just thank you that we can come today before you, the living God. အသက်ရှင်တဲ့ဖယားသခင်ရဲ့ရှိတော်မောက်မှာကျွန်တော်တို့ဒီနေ့မှာမတ်တရခွင့်ရတဲ့ကြောင့်ယေရှုတင်တယ် We ask that Jesus, you would encounter us and you would teach us. ဒီကနေ့မှာယေရှုဖျားဒီကျွန်တော်လည်းမှာကြောက်ရောက်တော်မူလျက်ကျွန်တော်နဲ့တွေ့ဆုံဖို့တလုံးကဆုတောင်းပါတယ်
Just like you opened the eyes of those two disciples on the road, would you open our eyes today? ခုနတုန်းကလမ်းမှာသွားတဲ့တပည့်နေရောက်ကဲတို့ကျွန်တော်ရဲ့ဝိညာဉ်မျက်စိဖွင့်စေဖို့အတွက်လို့ငါဆုတောင်းပါတယ် Lord, we know that your truth sets us free. So today, would you just set us free by your truth? တမာတရားတွေတင်တို့ကိုဤကံအမှန်လွတ်စီမယ်လို့ကိုတော့ပြောထားတဲ့နှုတ်ကပတ်တော်အတိုင်းဒီနေ့မှာကျွန်တော်ဒီတမာတရားကိုဖွင့်ပြလဲကျွန်တော်ကိုလွတ်မြောက်ခြင်းကိုပေးပါမယ်အကြောင်းဆုတောင်းပါ၏ We need you, Lord. ကိုတော့ကိုလိုအပ်ပါ၏ Amen. အာမင် Okay, so now let's go back to that Ephesians verse, Ephesians passage from Ephesians 1. ကျွန်တော်ခုချိန်မှာအဖက်အခန်းကြီး1ကိုကျွန်တော်ပြန်သွားကြပါတယ် First, let's look at verse 3. အငယ်3ကို Ephesians သွားကြပါတယ် 1, verse 3. Do we have that? Yeah. Praise be to the God and Father of our Lord Jesus Christ, who has blessed us in the heavenly realms with every spiritual blessing in Christ. ငါတို့ဒီဖျားသခင်ရှိတော်နဲ့မေတ္တာအားဖြင့်တန်ရှင်းလျက်အပြစ်ကင်းလွတ်လျက်ဖြစ်မိအကြောင်း So, this verse here ဒီကျမ်းချက်က is talking about what God is like. ဖျားကဘယ်လိုပုံစံရှိလဲဆိုတာကိုပြောတာဖြစ်တယ် We see all of his blessings that he's given to us. သူ့ရဲ့ကောင်းချီးမင်္ဂလာတွေကိုကျွန်တော်တို့ခံစားရတာဖြစ်တယ် So we see that he is generous towards us. ကျွန်တော်တို့အပေါ်မှာတကယ်ရေရောတဲ့ဖျားတစ်ပါးဖြစ်ပါတယ် So I actually met a man one time in northern Shan State. ကျွန်တော်ရှမ်းပြည်မြောက်ပိုင်းမှာလူတစ်ယောက်နဲ့ကျွန်တော်ဆုံခဲ့ဘူးတယ် He's from an ethnic group that still has very, very few believers and no church yet. သူကကျွန်တော်ယုံကြည်သူတိတ်မရှိသေးတဲ့လူမျိုးနွယ်စုအဖြစ်တယ် And I asked him to just share his story with me, and this is what he shared. သူကိုသူ့ရဲ့ဘဝအကြောင်းပြောဖို့အတွက်ပြောလိုက်တဲ့အခါမှာသူ့ရဲ့ဘဝကိုကျွန်တော်သူဝေမျှတဲ့အရာတွေတချို့ကျွန်တော်ပြောခြင်းတယ် He told me that every day he worked in the fields and then he would come back home. သူဘာပြောလဲဆိုတော့နေ့တိုင်းတောင်ရသွားတယ်ပြီးအိမ်ပြန်လာတယ် But one day he had a friend who came to his house with a Bible. တနေ့ကျတော့သူ့ရဲ့တငယ်ချင်းတစ်ယောက်ကသူ့စီမှာကျမ်းစာတအုပ်နဲ့ရောက်လာတယ် This friend couldn't read the Bible, so he thought, for me it has no value, I'll give it to you. သူကဘာပြောလဲဆိုရင်ဒီကျမ်းစာအုပ်ငါလက်ထက်မှာသာရှိတာငါမဖတ်တတ်တဲ့ခါကျတော့ငါမဒီကျမ်းစာအုပ်ရဲ့တိတ်အကျူးမရှိဘူးပေါ့ကွာငါနင့်ကိုပေးခဲ့မယ်ကွာဆိုပြီးတော့ရောက်လာတယ် So the guy that I was talking to, he opened up the Bible, he started reading. အဲ့ဒါနဲ့သူကအဲ့ဒီကျမ်းစာကိုဖွင့်ပြီးတော့ကျမ်းစာကိုဖတ်ကြည့်လိုက်တယ် And he started in the beginning, right? Because he didn't have anybody to tell him anything else, so he just opened up from the very beginning and started reading. အဲ့ဒါနဲ့ကျမ်းစာကိုဖွင့်ပြီးတော့သူအစအနေဖတ်လိုက်တယ်ဘာဖြစ်လို့လဲဆိုရင်သူဘေးနားမှာသူဘယ်လိုဖတ်မလဲဆိုတော့တုံတင်ပေးမဲ့လူမရှိတဲ့အတွက်ကြောင့်သူကကျမ်းစာရဲ့အစကနေသူဖတ်လိုက်တယ် So he started reading from Genesis and he saw how God created everything. အဲ့ဒါနဲ့ကပောက်ကျမ်းနေဖတ်ပြီးတော့သူကဘုရားသခင်ကကဘာကြီးကိုဘယ်လိုဖန်ဆင်းတယ်လဲဆိုတဲ့အကြောင်းအရာနဲ့သူစဖတ်လိုက်တယ် He saw that there were 6 days of creation. အိမ်မှာသူဘာတွေ့သွားလဲဆိုလို့ရှိရင်ဘုရားသခင်က6ရက်လောကကြီးကိုကဘာမြေကြီးကိုဖန်ဆင်းတယ် And in the first 5 days, God created everything around us. And then on the final day of creation, he created mankind. ပထမ9ရက်မှာကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့ຢာတွေအားလုံးကိုဖန်ဆင်းပြီးတော့နောက်ဆုံးမှာလူသားကိုသူဖန်ဆင်းတယ် And then on the 7th day, God rested. 9ရက်နေမှာဘုရားသခင်ကအနားယူတယ် He saw that all of the things around us, all of the plants, all of the animals, even the sun and the moon and the stars, these are something that we did not work for or earn, but it was just given to us by God. ကျွန်တော်အဒီသူ့ရဲ့ပတ်ဝန်းကျင်မှာသူကြည့်တဲ့အခါမှာတစ်ပင်နေကျွန်တော်တို့အရာအားလုံးပေါ့နော်ကျွန်တော်တို့ဒီမှာကောင်းကင်မှာရှိတဲ့ခြေတာယာတွေကအစအားလုံးသူကြည့်တဲ့အခါမှာဘာလဲဆိုလို့ရှင်ဘုရားသခင်ကကျွန်တော်ကိုပေးထားတယ်လို့ပဲအဲ့ဒါတွေအားလုံးကလက်ဆောင်တစ်ခုကဲ့သို့ကျွန်တော်ပေးအပ်ထားတဲ့အရာတွေဖြစ်တယ် And that was really Adam's experience in the garden, right? အဲ့ဒါကဒါအာဒံရဲ့ပထမဆုံးတွေ့ကြုံခံစားတဲ့အတွေ့အကြုံဖြစ်တယ် All around him, there's this beauty that he had no part of creating. He was just placed in that environment by God. တကယ်တော့ဆိုဘုရားသခင်ကလက်ဆောင်တစ်ခုလိုပဲသူ့ရဲ့ပတ်ဝန်းကျင်မှာဖန်ဆင်းပြီးတော့ထားပြီးတော့ပေးလိုက်တဲ့အရာတွေဖြစ်တယ် Even the life that he had, the very air in his lungs was just a gift from God. သူရဲ့ရှူနေရတဲ့အသက်ကတော့မှဘုရားသခင်ပေးတဲ့လက်ဆောင်ဖြစ်တယ် Even the relationship that he had, right? Eve. He had nothing to do except for God taking his rib, and God is the one who made life.
သူရရှိထားတဲ့မိန်းမပေါ့နော်အေဝါတောင်မှာဖျားသခင်ကဖန်ဆင်းပေးထားတဲ့အရာဖြစ်တယ်သူရဲ့နိုင်ရိုးကိုထုတ်ပြီးတော့လူကိုဖန်ဆင်းပြီးတော့သူ့ကိုပေးလိုက်တဲ့လက်ဆောင်ဖြစ်တယ် So I'm imagining that that is the lens that Adam had also. The same lens that this man I met had. Oh, God is so generous. He gives so freely. အဲ့ဒါနဲ့ကျွန်တော်စဉ်းစားမိတဲ့အရာကပါလဲဆိုရင်ကျွန်တော်တွေ့ခဲ့တဲ့အဲ့ဒီတငယ်ချင်းကအာဒံရဲ့တွေ့ကြုံတဲ့အတွေ့အကြုံတွေအားလုံးသူတကယ်ခံစားရလိမ့်မယ်လို့ကျွန်တော်လည်းစဉ်းစားမိတယ်။ဖျားသခင်ကအရာခတ်သိမ်းတွေအားလုံးကိုရရောစွာနဲ့အခမဲ့ပေးထားတာသူခံစားရမှာ And when we read the story of Genesis, one important part to remember is the meaning of the word Adam. ကျွန်တော်ကဘာဦးချမ်းကိုလေ့လာတဲ့အခါမှာကျွန်တော်တို့အရေးကြီးတဲ့နားလည်ဖို့အတွက်အရေးကြီးတဲ့အရာတစ်ခုကပါလဲဆိုလို့ရှိရင်အာဒံဆိုတဲ့နာမည်နဲ့အဲ့ဒီနာမည်ရဲ့အဓိပ္ပာယ်ပါလဲ That name means mankind. It means people. အာဒံဆိုတဲ့အဓိပ္ပာယ်ကပါလဲဆိုရင်လူသားလို့အဓိပ္ပာယ်ရတယ် So when we look at that story of Adam, yes, it's talking about a real person named Adam, but it's also talking about all of our story. ကျွန်တော်အာဒံလို့ပြောလိုက်တာနဲ့အဲ့ဒီပုံကိုဖြစ်တဲ့အာဒံကိုလည်းမြင်လို့ရသလိုအာဒံဖြစ်တဲ့လူသားတွေကိုလည်းကျွန်တော်လေ့လာလို့ရတာဖြစ်တယ် So for all of us, when we read that story, do we have that same view of God that the friend that I met shared? Oh, God is so generous towards us. အဲ့တော့ကျွန်တော်ခုပြောလိုက်တဲ့အခါမှာကျွန်တော်တငယ်ချင်းခံစားသလိုဟာဖခင်သခင်ကငါတို့အတွက်တိတ်ရရောတဲ့ဖခင်ပါလားလို့အဲ့လိုအမြင်မျိုးကျွန်တော်တို့မှာရောရှိပါသလားအဲ့လိုမြင်သလား Or do we have another view that came in with the fall? မုံဝါဝါနဲ့ကျွန်တော်တိတ်မရှင်းလင်းတဲ့အရာမျိုးနဲ့ရောကျွန်တော်မြင်နေသလား Do you remember when Satan came and he tempted Eve? What was the first words that he said? မွေဆိုးကနေပြီးတော့အေဝါစီလာပြီးတော့သူ့ကိုစုံစမ်းတဲ့အခါမှာသူပထမဆုံးပြောတဲ့စကားကိုမမိကြလား He said, "Did God really say that you can't eat from any of these trees?" ဖခင်ကအမှန်တကယ်ပြောပါသလားဒီဟာဒီမစားရဘူးဆိုတာဆိုပြီးတော့သူကပြောသွားတာ So the first words that he shared were trying to change Eve's view of God. ပထမဆုံးမာနက်လုပ်တဲ့အရာတစ်ခုကပါလဲဆိုသူ့ရဲ့ဖခင်ကိုမြင်တဲ့အမြင်ကိုအရင်ဆုံးပြောင်းလဲဖို့အတွက်သူကြိုးစားတာဖြစ်တယ် In reality, God had given everything freely, and he only had one command. တကယ်တမ်းဆိုဖခင်သခင်ကခတ်သိမ်းသောအရာတွေအားလုံးအခမဲ့ပေးထားတာဖြစ်တယ်လိုက်နိုင်ရမယ်စီကံတစ်ခုပဲပေးထားတာဖြစ်တယ် But through Satan's lie, he made it sound like God was holding back something good from her. စာရန်ရဲ့ပြောဆိုတဲ့စကားအပြင်ဖခင်သခင်ကသူ့စီကနေပြီးတော့တချို့ဟာကိုပြန်ရုပ်သိမ်းတယ်လို့ခံစားရအောင်သူကလှုပ်လိုက်တာဖြစ်တယ် So what about us when we view God? Do we see God as freely giving, or do we feel like he's holding something good back from us? အဲ့ဒီတော့ကျွန်တော်ရဲ့တတကိုပြန်ကြည့်တဲ့အခါမှာကျွန်တော်အနေနဲ့ဖခင်သခင်ကိုမြင်တဲ့အမြင်ကဘယ်လိုဖြစ်နေမလဲဖခင်သခင်ကကျွန်တော်ကိုရရောစွာနဲ့ခတ်သိမ်းသောအရာတွေပေးတဲ့ဖခင်လို့မြင်သလားဒါမှမဟုတ်တခုခုသောအရာခြံခဲ့တဲ့ဖခင်လို့မြင်ပါသလား I think the root of a lot of the anxiety that we face is a problem of how we see God. ကျွန်တော်ရဲ့ကြုံတွေ့နေရတဲ့ပြဿနာရဲ့အားလုံးအရင်းမြစ်ကဘယ်မှာလဲဘယ်မှာအစပြုလဲဆိုရင်ငါတို့ဖခင်ကိုဘယ်လိုအမြင်နဲ့မြင်တယ်လဲဆိုတဲ့အပေါ်မှာမူတည်တာဖြစ်တယ် If we don't think God is a giver towards us, we will try very hard on our own to try to better ourselves or earn something in this world. ကျွန်တော်ဖခင်သခင်ကခတ်သိမ်းတော်ရာတွေကိုပေးတဲ့ဖခင်လို့မမြင်ဘူးဆိုလို့ရှိရင်ဖခင်သခင်ကတခုခုပေးဖို့အတွက်ကျွန်တော်စူးစမ်းပြီးတော့ဖခင်မျက်နှာကိုကျွန်တော်ရှာဖို့လှုပ်ဆောင်ပါလိမ့်မယ် Maybe we think God's not going to take care of me, so I need to fight for my own future. ဖခင်သခင်ကငါ့ကိုတောင်းယူမှာမဟုတ်တဲ့အတွက်ကြောင့်ငါဘဝငါကိုယ်တိုင်ကတိုက်မှရမယ်ဆိုတဲ့အမျိုးမျိုးနဲ့ကျွန်တော်စူးစမ်းနိုင်တယ် But when we see that God loves us, he's a giver of life, he gives every good thing, then it frees us from that type of view, and we don't have to live in anxiety anymore. ကျွန်တော်ကတာဖခင်သခင်ကိုကျွန်တော်အမြင်မှန်နဲ့ပေါ့နော်တကယ်ရရောစွာနဲ့ပေးကမ်းထောက်ပံ့တဲ့ပုံကူအနီနဲ့မြင်နေဆိုလို့ရှိရင်ကျွန်တော်ဒီအရာဒီကိစ္စတွေတို့ကျွန်တော်စူးရိမ်မှာမဟုတ်တော့ I think maybe that's the lens that David had when he said, "The Lord is my shepherd, I shall not want." အဲ့ဒီအမြင်ကိုဒါဝိဒ်ကကောင်းကောင်းမြင်တယ်လို့ကျွန်တော်ယုံကြည်တယ်။ဘာဖြစ်လို့လဲဆိုရင် तू ကဘာပြောလဲဆိုရင်ထာဝရဘုရားဒီငါဤသူထိန်ဖြစ်တော်မူဤငါဒီစင်ရဲမခံရလို့ तू ပြောတယ် So he's not saying that there's not going to be suffering in this world. သူ့အနေနဲ့လောကကြီးမှာကျွန်တော်ဒုက္ခမရောက်ပါဘူးလို့ तू ပြောတာတော့မဟုတ်ပါဘူး
Because what's the very next line in that psalm? အဲ့ဒီစာလံကျမ်းထဲမှာဆက်ပြီးတော့သူဘာပြောသွားလဲဆိုတော့ Even though I walk through the valley of the shadow of death, I Ti will me fear la no mo do- evil. ခြိုက်တဲ့တို့ကျွန်ုပ်ရှောက်သွားရတော့လေဘေးအန္တရာယ်ကိုမကြောက်ပါလို့သူပြောတယ် So looking back at this Ephesians verse, right? အဲ့ဒီအဖက်ကိုကျွန်တော်ပြန်သွားမယ်ဆိုရင် We see that God has blessed us with all of these gifts in the spiritual realm, heavenly realms, and spiritual blessings in Christ. နည်းနည်းတော့ကျွန်တော်ဗမာလိုနဲ့အင်္ဂလိပ်လိုနည်းနည်းတော့ကွဲလွဲနေတယ်နော်ဒါပေမဲ့ကျွန်တော်အင်္ဂလိပ်ကိုချိန်ခံပြီးတော့အဓိကပြောလိုက်မယ်နော် Can we go back to the English? It's a little bit different. Yeah. Yeah. ဘုရားသခင်ကိုချီးမွမ်းမယ်တဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ယေရှုခရစ်တော်အားဖြင့်အဲ့ဒီယေရှုခရစ်တော်ကဘယ်သူလဲဆိုငါတို့ကိုကောင်းချီးပေးတဲ့သူဖြစ်တယ်ကောင်းကင်ဘုံမှာနေပြီးတော့ heavenly realm with every spiritual ဝိညာဉ်ရေးကကောင်းချီးပေးတဲ့ဘုရားသခင်ဖြစ်တယ်လို့လည်းပြောတယ် So it doesn't say that we won't have suffering in the world. We won't face death. We won't face hardship. ကျွန်တော်ဘဝမှာဒုက္ခပြဿနာတွေမကြုံရဘူးလို့တော့မပြောပါဘူး But it's talking about blessing that's even greater than that. ဒါပေမဲ့သူဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့တား၍ကြီးမားတဲ့ကောင်းချီးမင်္ဂလာပေးဖို့ဆိုတဲ့ဟာကိုသူပြောထားတာဖြစ်တယ် So even when we face poverty or sickness or death, So God's no- blessing cannot be taken away from us. အသက်တာမှာဆင်းရဲမွဲတည်မှုတွေကျွန်တော်တို့တေချင်းတွေပြဿနာတွေကြုံရပြီမဲ့အဲ့ဒီအရာကကျွန်တော်တို့ကိုဘုရားသခင်နဲ့မကွဲကွာစေနိုင်မှုဖြစ်တယ် Okay, so that was the first point. God is generous, right? And because God is generous, Parama we de chenni ne- see that I am blessed. I don't have to worry. ဘုရားသခင်ကရေရောတဲ့ဘုရားသခင်ဖြစ်တယ်ရေရောတဲ့ဘုရားသခင်ဖြစ်တဲ့ကြောင့်ငါဒီမစိုးရိမ်ရဘူးလို့ကျွန်တော်တို့နားလည်ဖို့ဖြစ်တယ် We're going to move on to the next verse now, verse 4. နံပါတ်1အချက်ကိုသွားခြင်းနဲ့အငယ်4မှာ For he chose us in him before the creation of the world to be holy and blameless in his sight. ဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဖခင်သခင်သည်မင်္ဂလာရှိတော်မူစီတည်းခုမှပြန်ပါသွားရနော်ခုနက So the main thing I want to say about this, the point I want to say is God wants you. ဒီနေ့ကျွန်တော်ပြောချင်တဲ့အရာတစ်ခုကဘာလဲဆိုတော့ဖခင်သခင်ကအသင်ကို wants you အလူရှိတယ် Normally, for people, the reason we get into relationships with other people is maybe because we're lonely or we feel like insecure and we want somebody to support us. ကျွန်တော်တို့ဆက်ဆံရေးတွေတီးဆောက်ကြတယ်ဟုတ်တယ်မလားတီးဆောက်ရတဲ့အကြောင်းအရာကိုကျွန်တော်ပြန်စဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီပုံကိုယ်စီကနေတခုခုမျောလင့်လို့ပေါ့နော်လူချင်းလို့ကျွန်တော်တို့ကအဲ့ဒီဆက်ဆံမျိုးကိုကျွန်တော်တီးဆောက်ကြတာဖြစ်တယ် And that makes sense because even God said it's not good for man to be alone. ဘာဖြစ်လို့ဆိုရင်ဘုရားသခင်လည်းသဘောတူထားတယ်ယောက်ျားဒီတယောက်တည်းနေမကောင်းမနေကောင်း But for God, why did he create us? Why does he want a relationship with us? Is it because he's lonely? ဘာဖြစ်လို့ဘုရားသခင်ကငါတို့ကိုရောဖန်ဆင်းပြီးတော့ငါတို့နဲ့ဆက်ဆံရေးတစ်ခုတိဆောက်ချင်တာလေဘုရားသခင်ကအထီးကျန်ဆန်နေလို့လား Or is he lonely or incomplete or is he lacking something? သူ့မှာတစ်ခုခုဟာနေလို့မပြည့်စုံလို့ကျွန်တော်ကိုဆက်ဆံရေးတိဆောက်ဖို့လိုချင်နေတာလား God's not like us. ဘုရားသခင်ကငါတို့နဲ့မတူပါဘူး God is Trinity, so even before we were here, he already had perfect love and perfect fellowship in the Trinity. ဘုရားသခင်ကလိုအပ်မှုမရှိပါဘူးဘုရားသခင်ကသုံးမတဲ့ဆူဖီယာဖြစ်ပြီးတော့သူတို့သုံးမတဲ့ဆူဖီယာထဲမှာတကယ်အကောင်းဆုံးသောဆက်ဆံရေးကောင်းတဲ့ຢာတွေသူတို့ထဲမှာရှိခဲ့ပြီးသားဖြစ်တယ် So he didn't need us, တကယ်တမ်းဆိုကျွန်တော်ကို तू မလိုပါဘူး but he wanted us, so he created us. तू ကလိုချင်တဲ့အတွက်ကြောင့် तू ကကျွန်တော်ကိုဖန်ဆင်းလာတာဖြစ်တယ် So that's why here in Ephesians it says, before the creation of the world, he chose us. အဲ့ဒါကြောင့်ဒီကျမ်းစာထဲမှာပြောလဲဆိုဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တယ်လို့ပြောတယ် And in Genesis, we see that God took the dust and he formed man and he breathed life into man. ကျွန်တော်ကပောက်ကျမ်းထဲမှာဘာတွေ့ရလဲဆိုလို့ရှိရင်ဘုရားသခင်ကမြေမုံကိုယူပြီးတော့အဲ့ကနေလူကိုဖန်ဆင်းပြီးတော့အသက်ကိုမှုတ်သွင်းပြီးတော့လူဖြစ်တယ်လို့ကျွန်တော်တွေ့ရပါတယ် Not because
he needed us, not because we were good, but before we did anything, he chose, oh, I want you, I'm going to give you life. ကျွန်တော်တို့မရွေးချယ်ခင်ကျွန်တော်တို့ဘာမှမလုပ်ပြီးနိုင်ခင်မှာဘုရားသခင်ကကျွန်တော်ကိုယင်ရွေးကောက်ပြီးတော့ကျွန်တော်ကိုဖန်ဆင်းခဲ့တဲ့ဘုရားသခင်ဖြစ်ပါတယ်။ तू ကငါတို့နဲ့တူနေခြင်းလို့ကျွန်တော်ကိုသူဟာသူဖန်ဆင်းထားတာဖြစ်တယ် In Psalm 139, the same psalm that actually the kids were reciting from today, ။ဒီနေ့မနေ့မှာကလေးတွေရွတ်ဆိုသွားတဲ့စာလံ139မှာကျွန်တော်ကြည့်တဲ့အခါမှာ one of the lines in that psalm, it says, "How precious are your thoughts to me, God. If I could count them, it would be greater than all of the grains of sand." 139 verse It's like, your thoughts are so precious to me. ဖျားသခင်ကျွန်တော်ကိုကြံစီတဲ့အကြံစီစဉ်းစားတဲ့အရာကကျွန်တော်တို့အရင်ကြီးမားလို့ပါတယ် And God's thoughts towards us are so vast, so much, that it's more than all of the sand in the seashore. သူတို့တော့ညံနေအောပွဲဖြစ်ကျွန်တော်မတက်နိုင်ပါမြင့်မြတ်ဒီဖြစ်ကျွန်တော်မမီနိုင်ပါတဲ့တဲလုံးကသမုဒ္ဒရာဆွနိုင်နေရင်သူ okay yeah ကျွန်တော်နားမလည်နိုင်ဘူးပေါ့တော့ဖျားသခင်အောစရာဖြစ်တယ်လို့ပြောတယ် And right now, when he's looking at us, when he's thinking about us, his thoughts are so much towards us. He's spending, like, his heart is towards us because his thoughts are towards us. ဘုရားသခင်ကတင်းနဲ့ကျွန်တော်ကိုကြည့်တဲ့အခါမှာသူ့ရဲ့နှလုံးတော်ကကျွန်တော်တို့ကိုချစ်တဲ့ဂရုစိုက်တဲ့အတွက်ကြောင့်သူ့ထံတော်တို့ဆွဲခေါ်ခြင်းနဲ့ဘုရားသခင်ဖြစ်တယ် Okay, so continuing on in this verse 4, the first part we see that he wanted us. The second part, it says, why? Why did he create us? What was it for? ဒုတိယကျွန်တော်ဒီကျမ်းဆက်ထဲမှာပထမပိုင်းကပါလဲဆိုဘုရားသခင်ကငါတို့ကိုလိုချင်တယ်ဒုတိယတစ်ခုကဘာကြောင့်ငါတို့ကိုဖန်ဆင်းတယ်လဲဆိုတဲ့အရာကိုကျွန်တော်တွေ့နိုင်တယ် He chose us before the creation of the world to be holy and blameless in his sight. သူ့ရဲ့ရှိတော်မောက်မှာကျွန်တော်တန်ရှင်းပြီးတော့အပြစ်အနာစာကင်းမဲ့ဖို့အတွက်ကျွန်တော်တို့ကိုခေါ်ဖိတ်ထားတယ်ရွေးကောက်ထားတယ်ဆိုတော့ကျွန်တော်တွေ့နိုင်တယ် This is actually the life that Adam and Eve walked in the garden when you read in Genesis 2. ကျွန်တော်ကဘာဥကြံခန်းချင်းနှစ်ထဲမှာကျွန်တော်ကြည့်တဲ့အခါမှာအာရနဲ့အေဝါကဖြစ်တတ်တဲ့အရာဖြစ်တယ် Because it says they were naked but unashamed. သူတို့ကအဝတ်မပါဘူးဒါပေမဲ့သူတို့မှာအရှက်ကြောက်မရှိဘူးလို့ပြောထားတယ် And together in the garden, they walked with each other and they walked with God with no shame, no fear. သူတို့ကဖျားသခင်နဲ့သူหนีတိုင်းသွားလာတယ်သူတို့မှာကြောက်တာရှက်တာမရှိပါဘူး And this was God's desire for people back then, and it's still God's desire for us now through Christ. ဒီအရာကကျွန်တော်ဓမ္မဟောင်းကျမ်းထဲမှာဖျားသခင်လူချင်းတဲ့အရာလည်းဖြစ်တယ်လို့ဒီနေ့ဒီချိန်ခါမှာလည်းဖျားသခင်လူချင်းတဲ့အရာလည်းဖြစ်တယ် So how did that change? How did we start to get shame and fear? ဘယ်လိုနဲ့ကျွန်တော်အရှက်အကြောက်တွေကျွန်တော်ရရှိသလားရရှိလာသလဲဘယ်လိုစဖြစ်လာခဲ့သလဲ We know that it was with sin, right? When they rebelled against God and chose to sin against him. ကျွန်တော်အားလုံးသိတယ်မလားသူတို့ကဖျားသခင်ကိုပုံကန်ပြီးတော့အပြစ်လုပ်တဲ့အခါမှာဒါတွေစပြီးတော့ဖြစ်လာတာဖြစ်တယ် But what's really interesting is if you look at what happened next in that story, ကျွန်တော်ဆက်ပြီးဖတ်မယ်ဆိုလို့ရှင်ဘာဖြစ်ပျက်လဲဆိုတော့ကျွန်တော်တွေ့မြင်နိုင်တယ် the first response of people when they felt shame was to run away into the trees of the garden and hide from God. ပထမဆုံးလူတွေလှုပ်တဲ့အရာတစ်ခုကပါလဲဆိုလို့ရှင်သူတို့အပြစ်လှုပ်တဲ့အခါမှာဘုရားသခင်ရှေ့ကနေပြီးတော့ထွက်ပြေးကြတယ်တစ်ပင်တွေကြားထဲမှာခြုံနေတဲ့မှာတိုးကြတယ် It's interesting. It doesn't say that God ran away from them, but they ran away from God. ဒီနေရာမှာတေချာပြောထားတယ်နော်ဘုရားသခင်ကသူတို့ဆီကနေထွက်ပြေးတာမဟုတ်ဘူးတဲ့လူတွေကဘုရားသခင်ရှေ့ကနေထွက်ပြေးတာဖြစ်တယ် Actually, what did God do next? ဘုရားသခင်ကဆက်ပြီးဘာလုပ်တယ်လဲ He came in the garden and he called out to Adam, "Where are you?" ဖျားကိုယ်တိုင်ကြွဆင်းလာပြီးတော့အာဒံနောက်ကိုလိုက်လာပြီးတော့အာဒံသင်ဘယ်မှာလဲလို့လာရှာတယ် People were running away because of their shame, but God came pursuing them, coming after them. လူတွေကရှက်လာတဲ့အခါမှာဘုရားသခင်ရှေ့ကနေပြီးတော့ထွက်ပြေးကြတယ်ဒါပေမဲ့ဘုရားသခင်ကလိုက်လာတယ် This is God's heart towards all of us today, too. အတ္တကဘုရားသခင်ကကျွန်တော်အားလုံးပေါ်မှာသူထားတဲ့စိတ်နီးသဘောထားဖြစ်ပါတယ် Why would God ask, "Where are you?" Did God not know where he was? ဘာဖြစ်လို့ဘုရားသခင်ကအာဒံကိုသင်ဘယ်မှာလဲလို့မေးတာလဲဘုရားသခင်ကအာဒံရှိတဲ့နေရာမသိလို့လားမဟုတ်ပါဘူး God knows everything.
ဖခင်ကအားလုံးသိတဲ့ဖခင်ဖြစ်တယ် So why would he ask that? Maybe he was giving Adam an opportunity to confess, to come out of hiding, to say, "Here I am." တကယ်တမ်းဆိုဖခင်သခင်ကအာဒံကိုအခွင့်အရေးပေးလိုက်တာဖြစ်တယ်ဒီမှာအကျွန်ုပ်ရှိပါတယ်လို့ဝန်ခံလာအောင်ဖခင်သခင်ကအတ္တိမင်းကုန်းကိုမေးလိုက်တာဖြစ်တယ် So remember that Adam means mankind. It's talking about all of us too. ကျွန်တော်အားလုံးသိတဲ့အတိုင်းပဲအာဒံဆိုတဲ့အဓိပ္ပာယ်ကလူသားလို့အဓိပ္ပာယ်ရတာဖြစ်တယ် So do you believe that because of your sin, you have to hide from God? Or maybe God's running away from you? ကျွန်တော်အပြစ်တွေကြောင့်ကျွန်တော်တို့ဖခင်သခင်ကကျွန်တော်စီကနေထွက်ပြေးတယ်လို့ကျွန်တော်မြင်နေသလား Or maybe I've messed up too much. God would never come after me. ဒါမှမဟုတ်ငါအပြစ်တွေကကြီးလွန်းနေကွာဖခင်သခင်ကငါ့ကိုလိုက်ရှာမဟုတ်တော့ဘူးလို့ခံစားနေသလား But even now, God is pursuing all of us. တကယ်တမ်းကျတော့ဖခင်သခင်ကအားလုံးကိုရှာဖွေနေတဲ့ဖခင်သခင်ဖြစ်ပါတယ် And God's word says that if we confess our sins, He's faithful and just to forgive us and to cleanse us of all unrighteousness. तू ကဘာပြောလဲဆိုလို့ရှိရင်ဖခင်သခင်နဲ့တစ္ဆာနဲ့၎င်းဖြောင့်မတ်ခြင်းနဲ့၎င်းပြည့်စုံတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဖြစ်များကိုလွတ်ဖို့အတွက်လုံးက तू ကအမြဲတမ်းကျွန်တော်နောင်တရဖို့အတွက်စောင့်ကြိုနေတဲ့ဖခင်ဖြစ်တယ်လို့ပြောထားတယ် So if we ask who is God, we see He's a God that pursues people. အဲ့တော့ဖခင်သခင်ကဘယ်သူလဲလို့မေးလိုက်လို့ရှိရင်အဖြေကပါလဲဆိုတော့ဖခင်သခင်ကလူတွေကိုရှာဖွေတဲ့ဖခင်ဖြစ်တယ်လို့ကျွန်တော်ဖြေရမှာဖြစ်တယ် And if that's who God is, then who am I? အဲ့ဒီဖခင်ကလူတွေကိုရှာတဲ့ဖခင်ဆိုရင်ငါကရောဘယ်သူလဲ I'm somebody who's welcomed. ကြိုးဆိုချင်းခံရတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်လို့ကျွန်တော်ပြောလို့ရပါတယ် Okay, now let's look at verses 5 and 6 in that အ Ephesians ငယ် passage. 9နဲ့6ကိုကျွန်တော်ဆက်ပြီးတော့ဖတ်ချင်ပါတယ် In love, He predestined us for adoption to sonship through Jesus Christ, in accordance with His pleasure and will, to the praise of His glorious grace, which He has freely given us in the one He loves. သူဖျားသခင်นี่ချစ်တော်မူသောသားတော်ကြောင့်ငါတို့အားပေးတော်မူသောဂျေဇုတော်ဤဘုန်းအသရေကိုချီးမွမ်းစေခြင်းကငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုရမည်အကြောင်းအလိုတော်ရှိသောစေတနာအတိုင်းရှေးမစွာကခွဲခန့်မသားတော်မူ၏ In English, I'm not sure in Burmese, in English here, it's in the beginning, it says in love. All of these things that God did was motivated by His love. yeah ဒီမှာအစာပိုင်းမှာပြောလဲဆိုဖျားသခင်นี่တဲ့ချစ်ချင်းချစ်တော်မူသောအားဖြင့်ချစ်တော်မူသောကြောင့်လို့ပြောထားတာဖြစ်တယ် And because of His love, what did He do? He made a plan for us to be made His sons and daughters. तू ကကျွန်တော်ကိုချစ်တော်မူတဲ့အတွက်ကြောင့် तू ကကျွန်တော်တို့ကိုသူ့ရဲ့သားသမီးတွေဖြစ်အောင် तू ကဖန်ကြံစီလာတာဖြစ်တယ် I'm really thankful for what John shared the other week about his testimony of struggling with sonship and adoption and then finding God's adoption. ကျွန်တော်အရင်ပတ်ဒီတုန်းကဆရာဂျွန်ကနေဝီမြသွားတဲ့ຢာဒီကျွန်တော်ခွန်အားရတယ်အထူးသဖြင့်ကျွန်တော်သားဖြစ်ချင်းခွင့်နဲ့ပတ်သက်ပြီးတော့ तू ဘယ်လောက်ကြိုးစားခဲ့တယ်လဲဆိုတဲ့ຢာသူ့ရဲ့တွေ့ကြုံအဖြစ်ဝီမြသွားတဲ့ຢာဒီကျွန်တော်ခွန်အားရတယ် I think a lot of us have experiences of because of our parents and the way that they taught us, or because we maybe didn't even grow up with our parents, we don't understand what it means to be a son. ကျွန်တော်တခါတလေမိဘတွေနဲ့အတူမကြီးချင်းတာမကြီးတာရဲ့ကျွန်တော်ကိုဆက်ဆံရေးမကောင်းတဲ့အရာအခြေအနေမျိုးကြောင့်ကျွန်တော်တခါတလေသားဆိုတဲ့အခွင့်အရေးကဘယ်လိုလဲငါသားတယောက်အနေနဲ့ဘယ်လိုသက်ရှင်ရမလဲဆိုတော့နားမလဲတဲ့ချိန်ကြီးအများကြီးရှိတတ်တယ် So let's look back at Genesis and see what did it mean for Adam to be a son in the garden. ကျွန်တော်ဥယျာဉ်ထဲမှာအာရန်ကသားတယောက်အနေနဲ့ဖြစ်ချင်းနဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံရှိလဲဆိုတော့အရင်ကျွန်တော်ကြည့်ရအောင် So the first part I want to share is that it was a place of belonging. belonging ပါဝင်မှုဆိုတာဘယ်ပြောရမှာလဲမသိနော် Yeah, like he had a place, like a safe place of belonging. ကျွန်တော်မိသားစုထဲမှာလုံခြုံစွာပါဝင်လို့ရတဲ့နေရာကိုအရင်ဆုံးဘုရားသခင်ကဖန်တီးပေးထားတယ် Because before he did any good, God already gave him that place. It wasn't based on any of his own merit. အာရန်ရဲ့လှုပ်ဆောင်ချက်တစ်ခုမှမပါဘဲနဲ့သူတော်မဖန်ဆင်းခင်ကတည်းကဘုရားသခင်ကပြည့်စုံအောင်အဲ့ဒီဥယျာဉ်မှာလူအပ်သမျှအကုန်လုံးဘုရားသခင်ကဖန်တီးထားပြီးသားဖြစ်တယ် And then the second part I want to share, what does it mean to be a son or a daughter? အဲ့တော့သားတစ်ယောက်အနေနဲ့အဲ့ဒါကဘာကူဆိုလိုချင်တာလဲ Like representation. So I'll share like more, but ကူစားပြုခြင်းဆိုတဲ့ချက်ကိုလည်းဒီနေရာမှာသူကပုံဖော်ပေးထားဖြစ်တယ်
So Adam, as a son, he didn't just sit around all day, but actually God had more for him than that. အာဒံကနေတိုင်းပဲအေးဆေးထိုင်နေတာမဟုတ်ဘူးသူ့အတွက်တာ၍များပြားတဲ့ຢာတွေဘုရားသခင်ကြံစီပေးထားတာရှိတယ် Genesis says how people were made in God's image. ကျွန်တော်တို့ကပ္ပဦးကျမ်းထဲမှာတွေ့ရတယ်ဘုရားသခင်ကလူတွေကိုသူ့ရဲ့ပုံသဏ္ဍာန်တော်အတိုင်းဘယ်လိုဖန်ဆင်းတယ်လဲဆိုတော့ကျွန်တော်တွေ့နိုင်တယ် What does that mean that people were made in God's image? လူတွေကိုဘုရားသခင်ပုံသဏ္ဍာန်တော်အတိုင်းဖန်ဆင်းတယ်လို့ပြောတဲ့အခါမှာဘာဆိုလိုတာလဲ I remember when I was younger, I would think about that and I just thought, oh, maybe that means God looks like us. ငယ်ငယ်တော့ဘယ်လိုစဉ်းစားဘူးလဲဆိုတော့ဘုရားသခင်ပုံသဏ္ဍာန်တော်အတိုင်းဖန်ဆင်းထားခြင်းခံရတဲ့ကြောင့်ဘုရားသခင်ကငါနဲ့တူမဲ့ထင်တယ် But actually, the Bible says God is spirit, right? He doesn't look like us. ဘုရားသခင်ကဝိညာဉ်ဖြစ်တယ်လို့ပြောပြန်ရောကျွန်တော်နဲ့မတူဘူးဆိုတာတွေ့ပြန်ရော So what does it mean to be in his image? ဖခင်ရဲ့ပုံသဏ္ဍာန်တော်တိုင်းလို့ပြောတာဘာဆိုလိုတာဖြစ်မလဲ I feel like God helped me understand it more after my mom died. ကျွန်တော်အမေခေါ်တော်မူခြင်းခံပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့နားလည်လာတယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ် Because I noticed that even though she wasn't around, sometimes when I would talk with my sister, I was reminded of what my mom was like. ဘာနဲ့တူလဲဆိုတော့အမေဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်ရဲ့အမဖြစ်မလားညီမပေါ့နော်အမနဲ့စကားပြောတဲ့အချိန်တိုင်းမှာအမေကိုတတိယစီတဲ့အမေရဲ့အရေးဗာလဲအငွေ့ခေါ်မှာအငွေ့အသက်ကိုပြန်ခံစားစီတဲ့အတွေ့အကြုံတွေအားဖြင့်ကျွန်တော်စဉ်းစားလို့ရတယ် Even though they don't look that similar, it was the way that they are, the way that they show love, the way that they talk, the way that they care. တကယ်တမ်းကျတော့အမေကဲ့သို့တိကျမဟုတ်ဘူးဆိုရင်တော့မှအမေရဲ့ဘယ်လိုခေါ်မလဲအမေကဲ့သို့ तू ဇယိုက်ဒီရှိလာတဲ့ဟာကိုကြည့်ချင်းအပြင်အမေရဲ့အငွေ့အသက်ကိုကျွန်တော်အနေနဲ့ခံစားလို့ရတာဖြစ်တယ် So with us also, this was God's plan for us, is that all of creation would look at people and they would see that's what God is like. ကျွန်တော်တို့ဘုရားသခင်လူချင်းတဲ့ຢာကလည်းဒါဖြစ်လူဒီကြည့်ချင်းအပြင်အော်ဘုရားသခင်ကဘယ်သူလဲဆိုတော့ကျွန်တော်သိရှိလာဖို့ဖြစ်တယ် That's what it means to be a son or daughter, is to look like our Father. ကျွန်တော်သားသမီးဆိုတာကဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဖခင်ကဲ့သို့ဖြစ်လာဖို့ဖြစ်တယ် So how about you? Do you feel like you have a place as a son or daughter? ဒီနေ့သားနဲ့သမီးနေရာမှာကိုယ်မှာနေရာရှိတယ်လို့ခံစားပါသလား Do you feel like you have a purpose in the world? လောကမှာရှိနေရခြင်းမှာရည်ရွယ်ချက်ရှိတယ်လို့ခံစားပါသလား A lot of us struggle with feeling like we don't know what to do with our lives. We have no purpose. တော်တော်များများကငါလောကမှာလူဖြစ်ရတာဘာမှမသိပါဘူးကွာဆိုရင်လမ်းပြောက်ပြီးတော့ရည်ရွယ်ချက်မရှိတဲ့အသက်တာမျိုးကျွန်တော်ကြုံဆုံတဲ့အချိန်တွေအများကြီးရှိပါတယ် What if we stopped stressing about all of the specifics of, oh, should I work this job? Should I go to this place? ကျွန်တော်တခါလေးအများကြီးစဉ်းစားပါတော့ငါဒီအလုပ်လုပ်မလားဒါမှမဟုတ်ငါဒီဆိုင်သွားမလားစသဖြင့်ပေါ့ What if instead of stressing about that, we just focused on what we do know? အဲ့ဒီမသိတဲ့အရာတွေထက်ကျွန်တော်သိတဲ့အရာတွေကိုကျွန်တော်စဉ်းစားရင်ပိုမကောင်းဘူးလား God created me to shine. God created me to look like him, to share his love with people around me. ဖျားသခင်ကငါ့ကိုသူ့ကဲ့သို့ဖန်ဆင်းထားတာဖြစ်တယ်လူဒီကြားထဲမှာအလင်းလင်းဖို့အတွက်ငါ့ကိုဖန်ဆင်းထားတာဖြစ်တယ် So if we just throw ourselves into that purpose, everything else will happen naturally. We don't have to worry about all အဲ့ the ဒီ rest ရွေး of ချက် it. တာကိုကျွန်တော်ကောင်းကောင်းနားလည်မယ်ဆိုလို့ရှင်တခြားအရာတွေအတွက်ကျွန်တော်ဘာမှစိတ်ပူစရာမလိုဘူးတခြားအရာတွေကသူ့ဟာနဲ့သူဖြစ်လာမှာပဲဖြစ်တယ် Okay, let's go on to verse 7. အငယ်ခုနှစ်ကိုဆက်ပြီးတော့သွားကြပါမယ် In him we have redemption through his blood, the forgiveness of sins in accordance with the riches of God's grace. ခတ်သိမ်းသောတတိပညာတော်နဲ့လျော်စွာငါတို့၌အတိုင်းထက်အလွန်များလာစွာသောဂျေဇုတော်သည်ကြွယ်ဝပြည့်စုံသည်နှင့်အညီထိုသားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်ဟုသောရွေးနှုတ်တော်မူခြင်းဂျေဇုကိုငါတို့သည်ခံရကြ၏ So here we see that through Jesus, through God's grace, we have redemption and forgiveness. ယေရှုခရစ်တော်အားဖြင့်သူ့ရဲ့အသွေးတော်အားဖြင့်ကျွန်တော်ခွင့်လွှတ်ခြင်းဤရွေးနှုတ်ခြင်းဤခံစားရတယ်လို့ဒီနေရာမှာပြောထားတယ် The reality is that all of us, just like Adam and Eve, we turned away from God and we're in need of forgiveness. We're in need of redemption.
ကျွန်တော်အာရနဲ့အေဝါကဲ့သို့ပဲကျွန်တော်အားလုံးကဘုရားသခင်ထံတော်ကနေပြီးတော့လွဲသွားတဲ့လူတွေဖြစ်တယ်ဘုရားသခင်စီမှာကျွန်တော်ပြန်လာပြီးတော့ဘုရားသခင်ခွင့်လွှတ်ခြင်းလိုအပ်တဲ့သူတွေကျွန်တော်ဖြစ်ကြပါတယ် Even though God blessed his people so abundantly, they chose to walk away from him. ဘုရားသခင်ကလူသားတွေကိုဘလောက်ပဲကောင်းချီးပေးနေနေဖြစ်ပါစေသူတို့ကဘုရားသခင်ကိုကြောခိုင်းပြီးတော့ထွက်သွားတဲ့လူတွေကြီးပဲဖြစ်တယ် We chose lies instead of his truth, ကျွန်တော်တမန်တရားကိုရှာမဲ့အစားကျွန်တော်လိန်ညာခြင်းတွေကိုကျွန်တော်ရှာဖွေတယ် and we chose shame and fear instead of fellowship with God. ဖျားနဲ့မိသားအရာဖွဲ့မဲ့အစားကျွန်တော်ကြောက်ရွံ့ခြင်းတွေကိုတာ၍ရှာဖွေတတ်ကြတယ် But even in all of this, God's heart towards us has never changed. ဒီချင်းဒီအားလုံးကျွန်တော်ကြော်ဖြစ်ရတဲ့အချိန်မှပင်လင်ဖျားသခင်ကကျွန်တော်ကိုဆက်လက်ပြီးတော့ရှာဖွေနေစေပဲဖြစ်တယ် In Revelation, it says that before the creation of the world, Jesus died for us. ဗျာဒိတ်ကျမ်းထဲမှာဗာပြောလဲဆိုရင်ကျွန်တော်တို့ဒီလောကကိုမဖန်ဆင်းခင်ကတည်းကယေရှုခရစ်တော်ဖျားကကျွန်တော်တို့ကိုစားအသေးခံပေးတယ်လို့ပြောတယ် That's really deep also. တော်တော်နားလေရခဲ့တဲ့ကျမ်းချက်တစ်ခုလို့ပြောမှာပဲပေါ့နော် But you can see that even before God created us, he already knew that we would turn away from him, but he already had a plan in place for bringing us back to himself. ကျွန်တော်တို့ကိုမဖန်ဆင်းခင်ကတည်းကကျွန်တော်လမ်းလွဲမယ်ဆိုတော့ဘုရားသခင်ကကြူတိထားတယ်တိထားတဲ့အတွက်ကြောင့်ကျွန်တော်ကိုဘယ်လိုကဲတင်မလဲဆိုတဲ့အရာကပါဘုရားသခင်ကကြူတင်ပြီးတော့စီစဉ်ထားပြီးသားဖြစ်တယ် He knew that the cross would come, but he still chose to go for it. ဒီလဝါကရင်တရားကပေါ်လာမယ်ဆိုတော့ तू ကြူတင်ပြီးတော့တိထားတာဖြစ်တယ်ဒါပေမဲ့ तू ကတက်တက်ကိုရွေးချယ်တာဖြစ်တယ် He knew it would cost the life of his son. သူ့ရဲ့သားတော်ရဲ့အသက်ကိုပေးဆက်ရမယ်ဆိုတော့ तू သိတယ် But because of his great love for us, he decided to do it. ချစ်အားကြီးတဲ့အတွက်ကြောင့် तू ကဒီဟာကိုလှုပ်ဆောင်မှု तू ရွေးချယ်လိုက်တာဖြစ်တယ် So, what is God like? He's somebody who never abandons his purpose for us. ကျွန်တော်ဘုရားသခင်ကဘယ်လိုပုံကူလဲဆိုရင်ဘုရားသခင်ကကျွန်တော်တို့ကို God refused to abandon his သူ့ရဲ့ရည်ရွယ်ချက်မပြောက်အောင်အများတိုင်းရွေးချယ်တဲ့ဘုရားသခင်ဖြစ်တယ် And that means that we are people who are redeemed by him. ဘာဆိုလိုတာလဲဆိုလို့ရှိရင်ဘုရားသခင်အားဖြင့်ရွေးနှုတ်ကယ်တင်ခြင်းခံစားရတဲ့သူတွေဖြစ်ပါတယ် So, in closing, we see that it's not a question of whether God wants you. We already know that he wants us because we see all of these blessings towards us. ကျွန်တော်အားလုံးသိတဲ့အတိုင်းပဲဘုရားသခင်ကကျွန်တော်ကိုလိုချင်တယ် He's blessed us. ကောင်းချီးပေးတယ် He has shown his love towards us. သူ့ရဲ့မေတ္တာတော်ကိုကျွန်တော်ကိုပြသပေးတယ် He's made us holy and blameless. ကျွန်တော်ကိုအတန်ရှင်းစေတယ်အပြစ်နဲ့ကင်းအောင်သူလုပ်ပေးတယ် He's made us sons and daughters. သူ့ရဲ့သားသမီးဖြစ်စေတယ် He's redeemed us. ကျွန်တော်ကိုရွေးနှုတ်တယ် But the question is, are we going to believe what he says? ဒါပေမဲ့မိခွန်းမေးစရာကဘာလဲဆိုရင်သူ့ကို Will we believe what he says? သူပြောတဲ့အရာကိုကျွန်တော်တို့ယုံကြည်မှာလား We can hear it in our ears but not actually believe it ourselves. ကျွန်တော်တို့နားနဲ့တော့ကြားရပြီမဲ့ကျွန်တော်မယုံကြည်တဲ့အရာတွေရှိပါတယ် Another place in Ephesians, it says that Christ dwells in our hearts through faith. ကျွန်တော်အဲ့ဖက်ထဲမှာဆက်ပြီးဘာပြောလဲဆိုလို့ရှိရင်ခရစ်တော်ကယုံကြည်ခြင်းအပြင်ကျွန်တော်နှလုံးသားထဲမှာကိန်းဝတ်တယ်လို့ပြောတယ် So God did all of this for us, but now we have a choice of are we actually going to believe what he's done for us? Are we going to have faith in who he is? ဖျားသခင်ကဒီအရာခတ်သိမ်းအားလုံးကိုသူကကြူတင်ပြင်ဆင်ထောက်ပံ့ပေးတယ်လှုပ်ဆောင်ပေးတယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့ယုံကြည်ခြင်းအပြင်လက်ခံပါလား So our job is to live like a son or a daughter, not in all of these false lies, these false mindsets. ကျွန်တော်ရဲ့လောက်ရမယ့်တာဝန်ကပါလဲဆိုလို့ရှိရင်မာရွေးနဲ့အတွေးခေါ်နေတဲ့ကျွန်တော်မနေတော့ဘဲနဲ့ဖျားသခင်မြင်တဲ့အတိုင်းအကောင်းဆုံးအမြင်မှန်နဲ့ကျွန်တော်အသက်ရှင်ပြီးတော့ယုံကြည်ခြင်းနဲ့အသက်ရှင်မှုဖြစ်ပါတယ် So to close, I think we're actually going to play a song, but what we're going to do is we're going to take a little bit of time to pray and ask a couple of questions. ဒီနေ့ကျွန်တော်တခြင်းတစ်ပုတ်ဖွင့်ခြင်းနဲ့အဲ့ဒီအချိန်မှာကျွန်တော်တို့ခဏဆင်ခြင်ဖို့အတွက်အချိန်ပေးခြင်းပါတယ် So the first question that I want each of us to ask ourselves is, God, what are the lies about you that I've been believing? ပထမမိဂုံဆင်ခြင်စီခြင်းနဲ့ယာကပါလဲဆိုလို့ရှိရင်
ဖယားသခင်နဲ့ပတ်သက်ပြီးတော့လိန်ညာချင်းခံရတဲ့အရာကျွန်ုပ်ယုံကြည်မိတဲ့အရာဘာတွေရှိသလဲဆိုတော့မိကိုမေးစေချင်ပါတယ် How is my view of you distorted? How is my view of you messed up? ကျွန်ုပ်ကဖယားသခင်ကိုမြင်တဲ့အရာကိုလွဲမှားစေတဲ့အရာတွေကဘာတွေများဖြစ်မလဲ So that's the first question. အဲ့ဒါ Second ကပထမတစ် question. ချက်ဖြစ်တယ် Second question is, God, who do you say that I am? ဒုတိယမိခွန်းကဖယားသခင်ကကျွန်ုပ်ကိုဘယ်လိုခေါ်တယ်လဲဘယ်လိုမြင်တယ်လဲ So we're just going to take a couple minutes and just pray to ourselves, take some time and ask those questions. အဲ့ဒီမိခွန်းတွေကိုမီးရင်နဲ့ခဏလောက်ဆင်ခြင်ဖို့အချိန်ပေးကြပါတယ် What are the lies? And then what do you say about me? ကျွန်ုပ်ကိုလိန်ညာတွေကျွန်ုပ်ယုံကြည်မိတာတွေဘာတွေရှိသလဲဖယားသခင် Yes, Jesus, we just thank you, Lord. God, thank you that you are the one who removes the veil from our eyes, Lord. Thank you that you're the one who helps us to see clearly. ကိုရောဖယားဒီကျွန်တော်ရဲ့အမြင်မုံဝါးစီတဲ့ဒီဇာဒီကိုဖယ်ရှားပြီးတဲ့ဖယားယေရှုဖယားဖြစ်တဲ့ကြောင့်ယေရှုကိုကြည်စုတင်ပါ၏ Lord, you're so much more great and worthy than we could even imagine. ကျွန်တော်ရဲ့စဉ်းစားနိုင်တာထက်သာ၍ကြီးမြတ်လျက်ထိုက်တန်သောဖယားသခင်ဖြစ်သောကြောင့်ကြည်စုတင်ပါ၏ But Lord, we take all of this weak understanding and this weak faith we have and we choose to center it on you. ကျွန်တော်ရဲ့အားနေတဲ့ကိုရောကိုမြင်တဲ့အရာဒီအားလုံးဖယ်ရှားပြီးတော့ကိုရောဒီအသက်တာထဲမှာဒါယူရှင်းလင်းတဲ့ကိုရောကိုမြင်နိုင်ဖို့အတွက်ကျွန်တော်ဆုတောင်းပါတယ် Lord, we love you. We thank you for setting us free in you. ကိုရောအထက်၌ကျွန်တော်တို့ကိုအလွတ်မြောက်စေတဲ့အတွက်ကြောင့်ယေရှုတင်တယ်ချစ်တော်မူတဲ့ကြောင့်ယေရှုတင်တယ် Amen. အာမင် I just want to share one more thing. Like, if there was something that you feel like is a lie, you've been believing it, I would encourage you to confess that to God, but then also to other people, other friends around you. ကျွန်တော်ရဲ့အမြင်မားနေတဲ့အရာတွေတကယ်လို့ရှိခဲ့တယ်ဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းတော်၎င်းကျွန်တော်တို့ဖျားသခင်စီမှာတော်၎င်းဝင်ချပြီးတော့ကျွန်တော်အဲ့ဒါတွေဖယ်ရှားဖို့ဆုတောင်းဖို့ကျွန်တော်အနေနဲ့ခွန်အားပေးခြင်းနဲ့တိုက်တွန်းခြင်းနဲ့ Scripture talks about renewing our minds. ကျမ်းစာကဘာပြောလဲဆိုအသစ်ပြုပြင်သောစိတ်နှလုံးလို့ပြောထားပါတယ် So this is a choice that we have to make, is to actually confess the truth and believe the truth. ကျွန်တော်လိုရမှာကဘာလဲဆိုအမှန်တရားတမန်တရားကိုကျွန်တော်နှုတ်ကနေဝန်ခံပြီးတော့ယုံကြည်ဖို့ဖြစ်တယ် So let's do that not alone, but let's encourage each other and confess together, pray for each other. တယောက်တည်းတော့မလုပ်ပါနဲ့တယောက်နဲ့တယောက်ကျွန်တော်လက်တွဲပြီးတော့ကိုညီပြီးတော့မဆိုင်နဲ့ကျွန်တော်တော်ဖို့ဖြစ်ပါတယ် Okay, thank you.